အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောပြပေးချင်တာကကျွန်တော်တို့ logo ပုံစံလေးတွေဖန်တီးတဲ့အခါမှာအခုခက်စားနေတယ်စာကေတက် logo လေးတွေဘလို့အလိုတကူလုပ်လို့ရနိုင်လဲဆိုတာလေးကိုကျွန်တော်ပြောပြပေးချင်တာဖြစ်ပါတယ်စာကေတက် logo လေးတွေကတချို့ကျွန်တော်ဟိုကွန်ပျူတာနဲ့လောက်ကြတာရှိရဲ့ကွန်ပျူတာနဲ့တော့ပုံပြီးပြည့်စုံတာပေါ့နော်ကွန်ပျူတာကိုမှကွန်ပျူတာလည်းမရှိဘူးကိုကကွန်ပျူတာအခြေခံလဲမတက်ထားဘူးဆိုလို့ရှိရင်ကျွန်တော်တို့ဖုန်းနဲ့အလွယ်တကူလေးလုပ်လို့ရတဲ့ဟာလေးကိုကျွန်တော်ပုံမြပေးချင်ပါတယ်ကျွန်တော်တို့အခု software လေးကိုလည်းကျွန်တော်ရဲ့ description မှာဖော်ပြပေးထားပါမယ်ချပေးထားပါမယ်အခု play store ကနေလည်းသူကအလွယ်တကူ download ရပါတယ် free version ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ play store မှာရိုက်ရှာမယ်ဆိုရင်ဒီလိုမျိုးစာကေတက်လို့ရိုက်ရှာလိုက်ပါစာကတက်လိုဂိုမေကာဆိုတာဒီဒီကောင်လေးပါအဲကောင်လေးကိုဝင်ပြီးလို့ရှိရင်ဒီမှာဒီစာကတက်လိုဂိုမေကာဆိုတာလေးကိုနှိပ်လိုက်ရင်ဒီတော့ install ဆိုတာရှိရင် install လေးနှိပ်လိုက်တာနဲ့သူက down တော့မယ်ပြီးရင်ဒီမှာကျွန်တော်ကတော့ down ပြီးသားမို့ open ဖြစ်နေအဲကောင်လေးကိုဘယ်လိုသုံးလဲဆိုတာကိုကျွန်တော်လောက်ပြတော့ပါမယ်အဲ့ဒါဆိုရင်ကျွန်တော်တို့တောင်းပြီးဆိုရင်ဒီ software လေးတွေဝင်လိုက်ပါ။ तू ကစကလုံး3လုံးနဲ့လုံးပါလား2လုံးနဲ့လုံးမလား1 character တစ်ခုတည်းလား။အဲ့ဒါ3ကျွန်တော်တို့ရွေးချယ်ကြရှိရဲ။ကျွန်တော်တို့လုပ်ငန်းကဥပမာဗျာဟိုစာ3လုံးနဲ့လုံးရမယ်။အားမျိုးဆိုလို့ရှိရင်ကျွန်တော်က3 character ရွေးပေါ့။ဒါမှမဟုတ်2လုံးနဲ့နံပါတ်1လုံးနဲ့ဆိုရင် 2 ဘတ်တာပြေးလို့ရတယ်။ 2 ဘတ်ကျွန်တော်လုပ်ငန်းက delivery service ပြီးတော့ဆိုပြီးတော့ကျွန်တော်ကလုံးမလုံးကြည့်လိုက်မယ်။လုံးကြည့်လိုက်မယ်ဆိုရင်ဒါနှိပ်လိုက်ပြီဆိုရင်သူ့ရဲ့ပုံမူချင်းဒါလိုလေးပေါ်လာ။ပေါ်လာတဲ့အခါမှာကျွန်တော်တက်ကိုနှိပ်လိုက်တယ်။တက်ကိုနှိပ်ရင်ကျွန်တော်တို့ကရွှေ့ချက်ကြလေးပေါ်လာမယ်။ color ဆိုတာကဒီစကလုံးရဲ့ color အရောင်ပြောင်းမှလား။ size ဆိုတာကကျွန်တော်တို့ logo size ကိုအကြည့်တွေချုပ်မှလာမိတာအဲ့မှာကျွန်တော် content ကိုပြင်မှာဖြစ်တဲ့ content ကိုနှိပ်လိုက်မယ်အဲ့ဒီအချိန်မှာကျွန်တော်တို့လိုချင်တဲ့ BR ဆိုပြီးထည့်လိုက်ပြီးထည့်လိုက်တဲ့အခါမှာဒါမျိုးလေးဖြစ်သွားတယ်အဲ့အဲ့ဒီအချိန်မှာကျွန်တော်တို့ကဟိုနောက်ခံနေ background တွေပြောင်းလို့ရတယ်ဟို contrast တွေတင်လို့ရတယ် show လို့ရတယ်ဒါမှကျွန်တော် text ထဲမှာမှာ text ကိုမှာ text color တွေပါပြောင်းနေတဲ့အခါပြောကျွန်တော်တို့က text ကိုcolor လေးကိုရွေးလိုက်မယ်ရွေးရကမှာ तू က all character ဆိုတာကအဲ့စကလုံးနှလုံးစလုံးကိုပြောင်းမှလားမေးတာလက် character ဆိုတာကဘယ်ဘက်ကစကလုံးကိုပြောင်းမယ် right character ဆိုတာကဘယ်ဘက်ကစကလုံးကိုပြောင်းမယ်အဲ့တော့ကျွန်တော်ကတလုံးချင်းကြီးကိုတယောက်ချင်းထားမယ်ဆိုတော့ကျွန်တော်တို့ကလက် character ကိုအရင်ချိန်မယ်ချိန်မှခေါ်ကြကျွန်တော်ကဒီဟိုအရောင်လေးထားမယ်ဝါယောင်လေးနဲ့ထားမယ်ဓာတ်မျိုးလေးပေါ့နော်ဝါလေးနဲ့အဖြူလေးနဲ့ထားလိုက်မယ်ကျွန်တော်တို့ background ဒါပေမဲ့ကျွန်တော်ကဒီညာဘက်ကဟာရောဘလို့အရောင်ပြောင်းလို့ရလဲဆိုတော့ပြသွားမယ်အဲ့တော့ color ကိုနှိပ်မယ် right color ကို red character ကိုပြေးလိုက်ပြီးတော့ဒီမှာဒီလိုမျိုးတွေ change လို့ရတယ်ဓာတ်မျိုးလေးတွေဓာတ်မျိုးလေးတွေဒါပေမဲ့ဒီအောက်ကနေလည်းတွားရွေးလို့ရတယ်ကျွန်တော်ကတော့ပုံမှန်အဖြူပဲထားလိုက်မယ်အပြင် okay နှိပ်လိုက်မယ် background ကဒီနောက်ခံ background ကြီးကိုပြောင်းလို့ရတယ် background ကြီးပြောင်းရင်ကိုယ့်ရဲ့ photo တွေကလည်းပြောင်းလို့ရတယ် color တွေကလည်းဒီလိုမျိုးတော့ change လို့ရတယ်အဲဒါမျိုးတွေ change လို့ရတယ်ကျွန်တော်ကဘလို့တမ change တော့ဘူး change ဘူးအဲ့ background မှာ तू ကကိုယ်ဖုန်းထဲမှာရှိတဲ့ photo ကိုလည်းအနေနဲ့ change လို့ရတယ်အမမဟုတ်ဘူးကျွန်တော်တို့ PNG ပုံစံနဲ့ transparency ပုံစံလေးတွေလုပ်မယ်ဥပမာကျွန်တော်တို့ရဲ့ပုံတွေထဲမှာကျွန်တော်တို့တင်တဲ့ပို့တွေမှာ logo လေးနဲ့အသုံးပြုခြင်းနဲ့ဆိုရင်ဒီ transparent နဲ့စေလို့ရတယ်အဲ့ကျွန်တော်အခုလောလောဆယ်အသုံးပြခြင်းတာဖြစ်တယ်အဲ transparent နဲ့စေပြီးတော့မှကျွန်တော်တခြား
ပုံလေးပေါ်မှာကျွန်တော်တို့ logo လေးကိုဒီလိုထည့်လဲဆိုတော့တစ်ခါလေးလုပ်ပြရမှာပဲအဲ့တော့ကျွန်တော်ကဒီမှာ contract တွေပါနေနေပါပါဟိုအမိန်ပေါ့နော်ပြောင်းလို့ရတယ်အဲ့ပြီးရင်ကျွန်တော်ကဒီမှာအမှန်ချက်မယ်အဲ့ဒါအာကကျွန်တော်ကအဖြူရောင်ကြောင့်မို့ဒီလိုမျိုးကြီးတစ်ချက်ပဲပေါ်တယ်ဟုတ်ပြီအဲ့ဆိုကျွန်တော်တို့ကပစ်ဆက်လေးတွေကိုသွားမယ်အဲ့ဒီကနေကျွန်တော်ပုံတစ်ပုံကိုဆန်းပြီးတော့မှလောက်ပြလိုက်မယ်ကျွန်တော်တို့ကဒီမှာကျွန်တော်တို့ဒီဟာကိုလောက်ပြမယ်ဒီဟာပေါ်မှာအရာအောက်ကဖြူကြီးဖြစ်နေဆိုတော့ကျွန်တော်ဖြူနဲ့လောက်တာပေါ်မှာပေါ့အဲ့တခြားပုံလေးတစ်ပုံနဲ့တုံးပြမယ်ဥမာဗျာဒီပန်းလေးပေါ်မှာထည့်မယ်နော်ပန်းလေးပေါ်မှာထည့်လိုက်မယ်နော်အဲ့ဆိုဒီပန်းပေါ်မှာကျွန်တော် logo ထည့်မယ်ဆိုရင်ဒါ app photo တွေတော့ပြောမှာခုနကကျွန်တော်စေးခဲ့တဲ့ logo လေးကိုတစ်ချက်နဲ့အဲဒီမှာဒါလည်းပကောင်းမပေါ့အမျိုးလေးတစ်ထည့်လို့ရတယ်အဲဒါမျိုးလေးအဲ့တော့မကွာအရောင်လေးနည်းနည်းလေးရေးစားတဲ့မျိုးလေးထည့်နေတာမျိုးလေးထည့်လို့ရပါတယ်ဟုတ်ဒါဆိုကျွန်တော်တို့က logo လေးကို circle တက်ပုံစံလေးနဲ့ကြကြနနလောက်တက်သွားမယ်လို့မျိုးလဲပါတယ်အဲကျွန်တော် view လေးတွေကိုနှစ်တက်တယ်ဆိုရင်မိမိတို့အသုံးဝင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားခဲ့ဖို့